မင်္ဂလာပါဒီနေ့ကျဲနေပင်ကတော့ဒီကအဖြူရချားမှာနာမည်ကြီးရဲ့ Perry Perry ချက်ကင်ဆိုင်လေးမှာလာစားတာပါဆိုင်ခုံးဝင်ကျင်းသွားတော့အထဲမှာလူသိမ့်မရှိသေးဘူးသူကကောင်တာမှာသွားမှလို့ရတယ်လို့ QR code နဲ့ online အနေနဲ့မှလို့လည်းရတယ်ဘေးကတော့ QR code ဖတ်ပြီးတော့မှလိုက်တယ်မပြီးတော့ check in နဲ့စားဖို့ source တွေသွားယူမယ် source တွေကအဆက် level အလိုက်မျိုးစုံပဲမတူရယူမယ် extra hot sauce တွေက intense heat ပဲရှိတယ်။ဟာရော intense extra extra heat ဟောအဲ့ဒါအရင်ဆက်မထင်ဘူး။အင်းဒါပဲယူမှာ။ကျဲဆက်ကျဲဆက်မှာလား extra hot no I don't know ဒီမှာပြန်လာထားလိုက်ရအောင်နော်။ Okay ဒါပဲ ဒီမှာ sauce ကိုအမျိုးစုံပဲယူစားလို့ရတယ်ကြိုက်တာ။sauce ka masala extra hot yu da mane wa yin sa chi lo extra ne sa ni sa bu ma ဘာလဲချစ်ကောင်းရကြတော့ smoky ပါဆိုချစ်ကောင်း
တော့မင်းဘုန်းဆုံးနေတာเนี่ยชอบอ่ะอ่ะมันจ้ะ